ခုဆိုလို့ရှိရင်တတိုင်းပြည်တော်ကမုန်းနေတာဖြစ်တယ်။အဲ့အတွက်ခုချိန်မှာတည်လို့ရှိရင်တော့မှခင်ဗျားတို့တည်ရဲ့အရာတွေကကျွန်တော်အနေနဲ့မတန်ဘူးလို့ကျွန်တော်ချက်မှတ်တယ်။တည်ရင်တောင်မှဆဲခံရမယ်လို့ဖြစ်နေကြပါဘူး။အာဏာသိမ်းပြီးတစ်နှစ်ကျော်ကြာလာတဲ့အချိန်မြန်မာပြည်အနှံ့အပြားမှာဆက်အာဏာရှင်ကိုလက်နက်ကင်ခုခံတော်လှန်မှုတွေပုံမှုများပြားလာပြီးစစ်ကောင်စီတပ်ဖွဲ့ဝင်များစွာဟာလည်းထိခိုက်သေဆုံးမှုတွေရှိလာပါတယ်စစ်ကောင်စီဘက်ကလည်းနိုင်ငံအနှံ့ကလက်နက်ကင်တော်လှန်နေသူတွေကိုတိုက်ခိုက်ဖို့အတွက်ကြီးတက်တယ်မကပဲလေတပ်ကိုပါအသုံးပြုပြီးတိုက်ခိုက်လာရပါတယ်ဒီလိုလေရင်တွေနဲ့တိုက်ခိုက်တဲ့နေရာမှာအရက်သားပြစ်မှတ်တွေကိုပါပြစ်ခတ်လာတာကြောင့်အရတားတည်ဆုံးမှုတွေလူနေအိမ်ထိခိုက်ပျက်စီးမှုတွေပုံမှန်များပြားလာတာကိုလည်းမြင်တွေ့လာရပါတယ်ဒီလိုပြည်သူလူထုအပေါ်မှာတိုက်လေရင်တွေအသုံးပြုပြီးတာလွန်အင်အားတွေနဲ့မတရားတိုက်ခိုက်မှုတွေလုပ်လာတာကြောင့်အခုနောက်ပိုင်းမှာလေတပ်ကတပ်သားတွေအများရှိတွေပါဆက်အာဏာရှင်ကိုဆန့်ကျင်ပြီးပြည်သူ့ဘက်ရက်တီကအမိန့်အာဏာပြန်ဆိုင် CDM လှုပ်ရှားမှုမှာပါဝင်လာပါတယ်နေပြည်တော်အမတ်45ကင်းထောင်လေတပ်စခန်းမှာ18နှစ်ကျော်တာဝန်ထမ်းဆောင်ခဲ့တဲ့လေတပ်အရာရှိဗိုလ်ကြီးစေတူအောင်ဟာဖေဖော်ဝါရီလ15ရက်နေ့ကကြားပြည်နယ်ဒီမော့ဆိုပြည်သူ့ကာကွယ်ရေးတပ်ထံမှခုလုံလာပါတယ်။လက်ရှိစစ်ကောင်စီရဲ့လေတပ်အခြေအနေ၊ရေဦးတော်လှန်ရေးအခြေအနေတွေနဲ့ပတ်သက်ပြီးဗိုလ်ကြီးစေတူအောင်ကိုမြန်မာနိုင်ငံကတွစ်ဆုံမေးမြန်းထားပါတယ်ခင်ဗျာ။ဟုတ်ဗိုလ်ကြီးစေတူအောင်မင်္ဂလာပါခင်ဗျာ။ဟောပထမဆုံးဗိုလ်ကြီးရဲ့အကြောင်းလေးမိတ်ဆက်ပေးပါအောင်ခင်ဗျာ။ဟုတ်ကဲ့ကျွန်တော်က4349ဗိုလ်ကြီးစေတူအောင်ပါခင်ဗျာ။ကျွန်တော်အမှတ်45ခင်းထောက်နေရင်ဟိုရဲ့အုပ်လီပြေပြောက်ဖြစ်ပါတယ်ဘာဖြစ်လို့ပေါ့လေဒီအမေအနာဖီဇာရေးစီရီယံလှုပ်ရှားမှုမှာပါဝင်လာတာလဲဆိုတာလည်းပြောပြပအောင်ခင်ဗျလက်ရှိတော့နေဆင်းနေကိုလည်းမကြိုက်ဘူးနောက်ပြီးရင်ကျွန်တော်တို့ခုလက်ရှိဆိုလို့ရှိရင်ဒီတက်မတော်ကစစ်သားတွေရောနောက်ပြီးရင်ပြည်သူတွေရောအကုန်လုံးဒုက္ခရောက်နေကြတယ်ဒီအနာရှင်နဲ့ဒီငွေကြီးနဲ့သူအနာတစ်ခုတစုအတွက်အကုန်လုံးဟာဇရေးနေရအဲ့အတွက်ကျွန်တော်အဲ့ဒါကိုမကြိုက်တော့ဘူးကျွန်တော်ရဲ့ဒီအတိမိတ်ဆွေနဲ့ချိတ်ဆက်ပြီးတော့မှကျွန်တော်ဒီမော့ဆိုတရင်အိုင်နဲ့ချိတ်ဆက်ပြီးဒီရောက်ရှိလာခြင်းဖြစ်ပါတယ်ဘိုးရဘာဖြစ်လို့ဒီတက်ထဲကိုဝင်ပစ်ခဲ့တာလဲပြီးတော့နောက်ပြီးတော့ဒီတက်ထဲမှာအကြာကြီးတောင်းဝင်ထမ်းဆောင်ပြီးမှာပေါ့နော်ဘာဖြစ်လို့ခုလိုစီတယ်လို့ဖို့ဆုံးဖြတ်ခဲ့တာလဲဆိုတာလည်းပြောပြပါဦးကျွန်တော်တို့ကတက်မတော်တွေမှာဝင်လာပြီဆိုတော့ဆိုတာတက်မတော်ရဲ့မိသားစုတစ်ခုလိုပဲဝင်လာခဲ့တာဖြစ်တယ်နောက်ပြီးကျွန်တော်တို့တက်မတော်ဆောက်ဝင်ပြီဆိုတော့ဆိုတာဂါဝေးကြီးကိုကျွန်တော်လှုပ်ရှင်လို့ဝင်ခဲ့တာဖြစ်တယ်နောက်ပြီးကျွန်တော်တို့ဆိုရှင်လေရင်မောင်းတဲ့လူတွေဖြစ်တယ်လေရင်မောင်းတာဆိုတော့လေရင်ကိုပဲမောင်းကျင်တယ်နောက်ပြီးကျွန်တော်တို့ဒီပြည့်တဲ့အမိန့်တွေတောင်းဝင်တွေအကုန်လုံးကိုကြည့်ပြီးတော့ကျွန်တော်တို့အစအရင်ပိုင်းမှာထမ်းဆောင်ခဲ့ပြီးလည်းဖြစ်တယ်ဒါပေမဲ့နောက်ပိုင်းမှာဘာလို့မကြိုက်လဲဆိုတော့ကျွန်တော်တို့စစ်တပ်ကလူကြီးတွေနဲ့ဘာဖြစ်လဲဆိုသူတို့ကဒီနိုင်ငံရေးအာဏာရရှိဖို့အတွက်တပ်သားတွေစစ်တီတွေအကုန်လုံးကိုအလုပ်တွေပေါင်းစုံခိုင်းနေမဆိုင်တဲ့အလုပ်တွေအများကြီးလုပ်ရတယ်။နောက်ပြီးကိုယ်နဲ့ပြောလို့ရှိရင်ဒီတမတော်ဟင်းနေရဟိုတမိုးနဲ့ဟင်းနေရကိုပြည်သူတွေကိုတွားပြီးတော့မှရောင်းခိုင်းတာမျိုးတွေနောက်ပြီးလို့ရှိရင်ကျွန်တော်တို့ဒီတပ်တွင်းထဲမှာဆိုလို့ရှိရင်မဟုတ်ကဟုတ်ကဖြစ်တဲ့ဒီကြက်တွေမွေးခိုင်းနေဝက်တွေမွေးခိုင်းနေကိုယ်နဲ့မဆိုင်တဲ့အလုပ်တွေအများကြီးလုပ်ခိုင်းနေအဲ့ဒီလုခိုင်းအနေမှာပေါ့ခုနောက်ပိုင်းနောက်ဆုံးလေးရောက်လေးရောက်ပေါ့ပြည်သူတွေနဲ့ပါပြဿနာတက်ပြီးမိသားစုတွေပါအကုန်ဒုက္ခရောက်ကြရတဲ့အနေအထားတွေပါရောက်လာကြတယ်။အဲ့လိုအဲ့ဒီအတွက်ကျွန်တော်နောက်ပိုင်းတစ်ပြီးတစ်ပြီးနဲ့ဒီရဲ့လူတွေရဲ့စနစ်တွေအဲ့ဒီသူတို့ရဲ့လုပ်ကုန်ကိုင်ပုံတွေကိုလုံးဝမကြိုက်ကြတယ်ကျွန်တော်ခုဖက်လာခြင်းဖြစ်ပါတယ်။ဟုတ်ကဲ့ဘွေခုနောက်ပိုင်းမှာတော့လေဒီစစ်ကောင်စီဘက်ကလေကြောင်းတိုက်ခိုက်မှုတွေကိုအားကိုးပြီးတော့မှဒီဒေသကောင်တွေတက်တွေကိုတိုက်ခိုက်လာတာတွေပိုများလာတာပေါ့ဆိုတော့ဘာဖြစ်လို့သူတို့ကဒီစစ်ကောင်စီအနေနဲ့လေရင်ကိုအားကိုးလာတာလဲပေါ့လေနော်နောက်တစ်ခုကဒီတိုက်ခိုက်တဲ့နေရာမှာလည်းဒီရက်သားပြည်သူတွေကိုဟိုထိခိုက်မှုတွေကအများကြီးရှိခဲ့တာဆိုတော့ဟိုအဲ့ဒါဘာလို့မြို့ဘာလို့မို့ဒီလိုမျိုးဖြစ်ရတာလဲခင်ဗျကျွန်တော်တို့ဒီဗမာရောစပစ်တာဒီပြည်သူနဲ့စပစ်တာဆိုတန်တလန်ပေါ့နော်တန်တလန်တို့ဒီခုဒီမောဆိုးပေါ့နော်အဲ့ဒီဘက်ဒီမှာဆိုဗမာရောစပစ်ကြတယ်ဖြစ်ကြတဲ့အချိန်မှာဘာဖြစ်လဲဆိုတော့လူမီးနဲ့ပြစ်နေတာကိုလေရင်နဲ့စပစ်ပြီးဆိုတာကဒီအောက်ကလူတွေရဲ့အပယ်ဒီဘိုင်းဆိုင်ရာအရန်ကျနေပြီဆိုတာကျွန်တော်တို့ခြေတင်ရဲ့အပယ်ဒီအရန်ကျနေပြီလို့သိတာတယ်နောက်တစ်ချက်ကဘာလဲဆိုတော့ဒီအောက်ကအပေါ်အောက်ကနေပြီးတော့မှဒီကျွန်တော်တို့လေရင်ကိုလှမ်းပြီးကွန်တက်လုပ်ပြီးတော့မှချိတ်ဆက်တဲ့တရင်မှုတွေရဲ့ဒီမျိုးပုံတိုင်းဒီအပိတဲ့တက်ကတ်တွေပေါ့နော်အဲ့တက်ကတ်တွေဟာရန်သူဒီရန်သူရဲ့နေရာမဟုတ်ဘဲနဲ့ပြည်သူရဲ့နေရာတွေဖြစ်နေအဲ့ဒါအဲ့လိုလွဲတာတွေပဲဖြစ်ပါလိမ့်မယ်ကျွန်တော်တို့ဒီအပေါ်ကနေပြစ်တဲ့လူတွေအများစုပါဆိုရင်အောက်ကဖေးရဲ့မျိုးပုံမျိုးကိုပဲပြစ်ကြတာဖြစ်တယ်အပေါ်ကနေဆိုလို့ရှိရင်ဒီလေရင်နဲ့ပြစ်လို့ရှိရင်ဘယ်လူတွေဘယ်သူတွေဘယ်သူတွေဆိုတာတကယ်ကိုမြင်ရတာမျိုးတိတ်မရှိပါဘူးခေါဘို့ဆိုလို့ရှိရင်ဒါတက်ထဲမှာ18နှစ်လောက်တာဝန်ထမ်းဆောင်ခဲ့ရလို့ကျွန်တော်တို့သိရပါတယ်ဆိုတော့အချိန်ကာလအဖြစ်ဆိုရင်ဒါဆယ်စုနှစ်နှစ်ခုနေပါကြာခဲ့တာပေါ့လေဆိုတော့ဘို့တက်ထဲကိုစားရောက်တဲ့တက်မတော်ရဲ့အခြေအနေနဲ့အခုလက်ရှိစစ်ကောင်စီတက်ရဲ့အခြေအနေကဟိုဘလိုတွေဘာတွေကွာခြားသွားပြီလို့ဟိုပြောလို့ရမလဲခင်ဗျာဒီ18နှစ်ကာလမှာဆိုလို့ရှိရင်ကျွန်တော်အရင်တုန်းကတော့ပြောပါတယ်ဒီထဲမှာနေရတာနောက်ပြီးကျွန်တော်နမ်ဆာမှာလုပ်ခဲ့တယ်အဲတုန်းကလည်းပြုလို့ရှင်မဲ့လုပ်ခဲ့ပါတယ်
နမ်ဆာမှာကျွန်တော်၄နှစ်တောင်ထမ်းဆောင်နေကျွန်တော်မဟာ၃နှစ်တက်တယ်နောက်ပြီးရှင်ကျွန်တော်ပီကိုလည်းပီကိုကိုကျွန်တော်2013မှာကျွန်တော်ပြီးပါတယ်နောက်ပြီး MI 35မှာဆိုလို့ရှင်ကျွန်တော် 2018 နှစ်လအပိုင်းမှာစရောက်ပါတယ်ကျွန်တော်ပြီးလို့ရှင်အဲ2018ကနေစပြီးတော့မှဒီရခိုင်မှာသူရှင်ကျွန်တော်စစ်စစ်ကြီးသွားဘူးတယ်နောက်ပြီးရှင်လာရှုရှမ်းမြောက်မှာကျွန်တော်စစ်စစ်ကြီးသွားဘူးပါတယ်အဲ့ချိန်တုန်းကတော့ကျွန်တော်တို့ကပေးအပ်တဲ့အမိန့်ကိုပဲကျွန်တော်တို့ကကြည်ပြောင်းတောင်းထမ်းဆောင်နေပါတယ်ကျွန်တော်ခြားကျန်တဲ့ခံစားချက်တွေပါနေကျွန်တော်တို့သိမရှိပါဘူးအခုဒီနောက်ပိုင်းကျမှသာကျွန်တော်တို့ဒီပြည်သူတွေတခုလုံးဒီဒုက္ခရောက်ရတယ်နောက်ပြီးရင်တက်မတော်ရဲ့ဒီသူတို့ရဲ့စနစ်အဟောင်းကြီးနောက်ပြီးလို့ရှင်ဒီ centralization ဖြစ်နေတဲ့ဒီစနစ်ကြီးပေါ့နော်အဲ့စနစ်ကြီးကိုမကြိုက်လို့ဒါကျွန်တော်ကခုထွက်လာခြင်းဖြစ်ပါတယ်ဟုတ်ဒါဆိုရင်ဒီလက်ရှိစစ်ကောင်စီတက်ရဲ့အလားအလာကိုဘွေးဘယ်လိုမြင်လဲခင်ဗျနောက်ပိုင်းမှာကျွန်တော်တို့ရေအများစုပြောတာ transformation transformational leadership ပေါ့နော်ဒီ transformation ကိုသွားဖို့ကျွန်တော်တို့အရန်မျှော်လင့်နေတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့တက်မတော်ရဲ့ဒီပုံစံဟာသူချင်းဒီတိုင်းဆက်သွားမယ်ဆိုလို့ရှင်ဘယ်လိုပဲနေနေပြတ်မှာဖြစ်တယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ရဲ့ဒီစစ်တီဒီရာရှိဒီအားလုံးရဲ့ ability ဟာဆိုလို့ရှင်လုံးဝကျပါတယ်။နောက်ပြီးရင်ပညာရေးစနစ်ဟာလည်းလုံးဝကိုပျက်စီးပါတယ်။အဲ့ဒီတော့ကျွန်တော်တို့ဒီအဲတကယ်ရတာဒီတိုင်းနာဆက်သွားမယ်ဆိုလို့ရှင်လည်းဘယ်လိုပဲနေနေပျက်စီးမှာဖြစ်တယ်။ခုဆိုရင်ပြည်သူတွေအားလုံးကလည်းဒီအဆင့်နဲ့ကြောင်းကိုအကုန်အယံခံနေရတယ်။အဲ့တော့ကျွန်တော်တို့တွေခုလက်ရှိကြံခဲ့တဲ့လူတွေရောကျွန်တော်တို့ရောအားလုံးကဒီစနစ်ကိုပြောင်းကျင်လာခြင်းအတူတူတောင်မှချို့တွေကအဲတက်ထက်ကလူကြီးတွေပြောင်းလိမ့်မယ်ဆိုတဲ့ဟာကိုပဲမျှော်လင့်နေကြတာဖြစ်တယ်။ကျွန်တော်ကတော့အဲ့လိုသူတို့ပြောင်းလိမ့်မယ်လို့မမျှော်လင့်ဘူး။အဲ့တော့ကျွန်တော်တို့ကကိုယ်တိုင်ပဲဘေးကနေပြီးမှသူ့ကိုသူတို့မပြောင်းကျင်လို့ရှိရင်တော့ကျွန်တော်တို့ပြောင်းအောင်လုပ်ရမယ်လို့ကျွန်တော်တို့ခံကြတယ်။အဲ့တော့ကျွန်တော်တို့ဒီထဲကိုဝင်နေခြင်းဖြစ်ပါတယ်။ပြည်သူတွေကလည်းဒီဆရာနာသိမ်းပြီးကြတဲ့အနေမှာနီလန်းမျိုးစုံတွေပေါ့လीเนาะစန့်ကျင်တော်လှန်ခဲ့ကြတာဆိုတော့အခုချိန်မှာလည်းလက်နက်ကင်တော်လှန်ရေးပို့ပြီးတော့အားကောင်းလာတယ်လို့ပြောလို့ရတာပေါ့ဆိုတော့လက်နက်ကင်တော်လှန်နေတဲ့ဒေသကာကွယ်ရေးတပ်ဖွဲ့တွေအပေါ်မှာဘွေးဘယ်လိုမြင်လဲခင်ဗျအရန်အော်မိပါဘာအော်မိလဲဆိုလို့ရှင်ဒီကလူတွေကစစ်ပညာကျောင်းလည်းမသိဘူးနောက်ပြီးလို့ရှင်မကြည်နဲ့တော့တစ်ချက်ခဲနဲ့သူတို့တွေဒီဟာကိုတိုက်ကြတယ်နောက်ပြီးလို့ရှင်ဒီစနက်ဆိုလို့ရှင်လည်းဒီဟိုဟာတလုံးတို့ပေါ့နော် point 22လေးနဲ့ပြစ်ကြတယ်နောက်ပြင်အဟန်နဲ့ပဲဒီ level အထိသူတို့ရောက်အောင်တိုက်လာကြတယ်နောက်ပြင်သူတို့ aim နေနောက်ပြင်သူတို့ရဲ့ chain နေ layer တွေအကုန်လုံးသူတို့တွေဆုံးရှုံးခဲ့ရတယ်အချို့တွေဆိုလို့ရှိရင်ဒီထဲမှာကျွန်တော်တို့ပြောတဲ့အချိန်မှာသူတို့ရဲ့ chain နေ layer တွေရောင်းပြီးတော့မှတနက်တွေကြီးဝယ်ပြီးတော့မှဒီစနစ်ကြီးကိုမရမကအရေးတော်ပုံအောင်အောင်မယ်ဆိုပြီးတော့မှတနေ့လုံးတစ်ခုလုံးကဝိုင်းတိုက်တဲ့အချိန်မှာတကယ်ကိုအောင်မိပါတယ်အဲ့အတွက်ကျွန်တော်တို့ကိုလည်းလေးစားတယ်ကျွန်တော်တို့ဆိုလို့ရှိရင်ဒီလိုမျိုးလုပ်ဖို့အတွက်ကျွန်တော်တို့အရန်ကြီးစဉ်းစားပြီးမှကျွန်တော်လုပ်ခဲ့ရတာဖြစ်တယ်ကျွန်တော်တို့ဘဝချင်းတို့ဘဝတွေလည်းရင်းနာတာဖြစ်တယ်။အဲ့အတွက်သူတို့ကကျွန်တော်တို့ရဲ့ဒီစနစ်ကိုပြောင်းလဲဖို့အတွက်သူတို့ကတကယ်ကိုအိုက်တဟိုးကြီးဖြစ်တယ်လို့ကျွန်တော်ပြောချင်တယ်။နောက်တစ်ချက်ကပါလဲဆိုတော့ဒီကိုရောက်တဲ့အချိန်မှာသူတို့တွေကကျွန်တော်တို့စီဒီယံရောက်လာတဲ့လူတွေကိုကျွန်တော်တို့ကိုအရန်ကိုလီလီစားဆက်ဆံတယ်။နောက်ပြီးရှင်ဖော်ဖော်ကြီးဆက်ဆံတယ်။လူတွေသေးမရှိလုပ်ပြီးတယ်။အဲ့အတွက်ကျွန်တော်တို့ကိုလည်းချေးဆွလဲတင်တယ်။နောက်တစ်ချက်ကပါလဲဆိုတော့သူတို့တွေခုလိုမျိုးလုပ်နေတာဟာဆိုရှင်ဒီတနေတဲ့မဟုတ်ပါနဲ့တနိုင်ငံလုံးဖြစ်တယ်။အဲ့အတွက်ဒီစနစ်ဟာဆိုလို့ရှင်ဒီလိုစိတ်တက်မျိုးနဲ့စိတ်တက်ပိုင်းဆိုင်ရာအရန်ပြတ်သားနေတာဖြစ်တဲ့အတွက်ဒီစနစ်ဟာဘလိုလဲနေပြတ်မှာဖြစ်တယ်။အဲ့ဒါကိုကျွန်တော်အကုန်လုံးကိုစားပြောချင်ပါတယ်ဟုတ်။ဘွေးပြောသလိုပဲဒီတော်လန်ရုပ်နိုင်မယ်လို့ပြည်သူတွေကလည်းယုံကြည်နေကြတာပေါ့လေ။ဆိုတော့တော်လန်ပို့ပြီးတော့မှမြန်မြန်ဆန်ဆန်အောင်မြင်ဖို့အတွက်ဆိုလို့ရှင်ဒီ PDF တွေအတွက်အဓိကလိုအပ်ချက်တွေကဘာတွေများဖြစ်မလဲခင်ဗျ။အရှင်းဆက်ရှင်းဖို့ဆိုလို့ရှင်တော့ကျွန်တော်တို့နိုင်ငံနဲ့လူတွေရဲ့စိတ်တက်ပိုင်းဆိုင်ရာနဲ့လူဝင်အားပိုင်းဆိုင်ရာအပြည့်အဝရှိတယ်။ကျွန်တော်တို့လူနေတာဘာပဲလိုရလဲဆိုလက်နဲ့ရနောက်ပြီးရှင်ဖွဲ့စည်းပုံရဒါပဲလိုတာဖြစ်တယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကမကြိုက်လို့လုပ်နေရဖြစ်တဲ့အတွက်ကျွန်တော်တို့ကအကုန်လုံးမကြိုက်တဲ့လူတွေအများကြီးဖြစ်နေတဲ့ပဲဒါပေမဲ့စစ်သားတွေမဟုတ်ကြောက်ဒီစနစ်ကြထွန်းရတာမဟုတ်ဘူး။ဒါပေမဲ့အဲ့အတွက်ကျွန်တော်တို့ကပေါင်းစပ်ညှိနှိုင်းပြီးလုပ်ဖို့အတွက်ဒီအဖွဲ့အစည်းလေးတွေအကုန်လုံးစုပေါင်းပြီး collaboration လုပ်နိုင်ပြီးတော့မှတိုက်ပြီးဆိုလို့ရှိရင်ကျွန်တော်တို့ကလက်နဲ့လည်းရပြီး collaboration နဲ့လုပ်နိုင်ပြီဆိုတဲ့အချိန်ကြလို့ရှိရင်တီချာပေါင်းအောင်မယ်ကြအကြောင်းမရှိပါဘူး။ကျွန်တော်တို့အဲ့လိုပဲမြင်ပါတယ်။လက်နဲ့နဲ့collaboration လုပ်နိုင်ဖို့ပဲလို့ပါတော့ကျွန်တော်တို့ဒီရှေ့ဆက်လျှောက်တာဟုတ်ဟုတ်ကဲ့ပြီးတော့ဒီတက်ထဲမှာကြံခဲ့တဲ့ဘူကြီးရဲ့ junior senior တွေပေါ့လीเนาะဒီအရာရှိစစ်တီတွေကဘူကြီးပါပြောခြင်းလဲ junior senior တွေနောက်ပြီးလို့ရှင်ကျွန်တော်တို့စစ်တီအရာရှိစစ်တီအားလုံးပေါ့နော်ပြောခြင်းတာကဘာလဲဆိုတော့အဲဒီ synergy အတွင်းထဲမှာနေနေတဲ့အချိန်မှာကျွန်တော်တို့ဒီကိုယ့်အတွက်ကိုယ်လည်းဂုံမရှိဘူးနောက်ပြီးလို့ရှင်ကိုယ်တမင်းစားဖို့အတွက်ပဲအသက်ရှင်နေဆိုတော့တမျိုးပေါ့ကမင်းစားဖို့တော့တက်ရှင်တာမဟုတ်ဘူးနဲ့ခုချားအရာတွေအတက်ရှင်နေရဆိုလို့ရှိရင်တော့ဒီစနစ်ကြီးထဲမှာဘယ်သူတို့မှမကောင်းတဲ့အရာတွေမှာဆက်ပြီးတော့မှနေပါနဲ့လို့ကျွန်တော်ကတော့ဒီကနေ့အကြံဉာဏ်ပေးခြင်းပါ။ဘာကြောင့်လဲဆိုတော့ကိုယ့်ရဲ့မိသားစုရဲ့တာသမီတွေဆိုလို့ရှိရင်ဒီထဲမှာနေနေပြီဆိုလို့ရှိရင်ကိုတည်သွားရင်တော့သူတို့တွေနောက်မှာကိုယ့်တာသမီရဲ့နောင်ချိန်မှာသူတို့ကကိုယ့်ဖေရရေဝန်စစ်တိုက်ပြီးတည်တာမဟုတ်ခဲနဲ့ပြည်သူတက်လို့ပြည်သူကနေပြန်တက်လို့ပြည်သွားတဲ့တာသမီတယောက်ဆိုလို့ရှိရင်
သူဘွားမှာအရှိအမဲကြီးကတစ်သက်လုံးလိုက်လာမှာဖြစ်ပါခုဟာအခုဆိုလို့ရှိရင်တတိုင်းပြည်တော်ကမုန်းနေတာဖြစ်တယ်အဲ့အတွက်အခုချိန်မှာတည်လို့ရှိရင်တော့မှခင်ဗျားတို့တည်ရဲ့အရာတွေကကျွန်တော်အနေနဲ့မတန်ဘူးလို့ကျွန်တော်ချင်ပါတယ်တည်ရင်တော့မှဆဲခံရမယ့်လူတွေဖြစ်နေကြပါတယ်အဲ့အတွက်ဒီထဲမှာအဲ့လိုမျိုးအခြေအနေတစ်ခုကနေပြီးတော့မှမနေပါနဲ့ကျွန်တော်ကတော့ဖြစ်နိုင်လို့ရှိရင်ဒီစနစ်ကြီးကကျွန်တော်တို့လိုမျိုးလူတွေတဲတပွင့်တွေတဲတပွင့်တွေအများကြီးဖြစ်လာပြီဆိုလို့ရှိရင်ဒီစစ်ပွဲကြီးမဖြစ်ဘဲနဲ့ကျွန်တော်တို့ဒီလူတွေပြုတ်ကျသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဟာအေးအေးချမ်းနဲ့ပြည်သူတွေထိခိုက်မှုအနည်းဆုံးတပ်မတော်သားတွေထိခိုက်မှုအနည်းဆုံးနဲ့ပြီးသွားလိမ့်မယ်လို့ကျွန်တော်ကမြင်ပါတယ်အဲ့အတွက်ကျွန်တော်တို့ဒီစစ်ပြည်အရာရှိတွေနဲ့အားကိုစဉ်းစားနေကျွန်တော်တို့လုပ်စီချင်ပါတယ်ကျွန်တော်ကတော့ဟုတ်ကဲ့နောက်ဆုံးအနေနဲ့ပြည်သူတွေကိုဘယ်ပါပြောချင်တာရှိလဲပြည်သူတွေအနေနဲ့ဘာဖြစ်စီချင်လဲဆိုလို့ရှိရင်ကျွန်တော်တို့ဒီတိုက်ပွဲဟာဆိုလို့ရှိရင်မဖြစ်မနေကျွန်တော်တို့ကတိုက်ရမှာဖြစ်တယ်အဲ့ဒါကဘာကြောင့်လဲဆိုတော့ကျွန်တော်တို့နောင်နာမဲ့အနာကက်တာသမီတွေတော့ဖြစ်တယ်နောင်နာမဲ့တာသမီတွေရာဆိုလို့ရှိရင်ဒီစနစ်ကိုတော်လှန်နိုင်မှာပဲရှေ့ရေးကြလို့ရှိရင်အဆင်ပြေမှာဖြစ်တယ်အခုဆိုလို့ရှိရင်ကျွန်တော်တို့နိုင်ငံကဆင်းရဲတာပြင်ကုန်မှာသူများနိုင်ငံကိုသွားပြီးအလုံးလုံးတာတောင်မှာကျွန်တော်တို့ကခိုးချောင်ခိုးဝဲသွားပြီးကျွန်ခံရတဲ့ပေါ့ရောက်နေတယ်ဖြစ်တယ်အဲ့လိုမျိုးဘဝတွေရာဆိုလို့ရှိရင်ကိုယ်အိမ်ကိုတကားမခောက်ခဲနဲ့အော်တိုရောက်လာပုံအတွက်ဒီစနစ်ကစောင့်ကြုံနေပါတယ်အဲ့စနစ်ကိုဖျက်ချင်လို့ရှိရင်ဒီတော်လိုင်းကြီးမှာအလုံးတက်နိုင်တဲ့ဘက်ကနေပြီးတော့မှဥပပေါင်းပါဝင်ကြပါလို့ကျွန်တော်ကတော့တိုက်တွန်းချင်ပါတော့ဟုတ်ကဲ့ခုလိုပြပြဆုံဆုံဖြစ်ကြပြတဲ့ဗိုလ်ကြီးစင်သူအောင်ကိုမြန်မာတော်ကကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ